မင်းတို့ကြီးကကျွန်တော်ပိတ်သက်တယ်မင်းကလေးတို့အကုန်လုံးကျွန်တော်ချစ်ပါတယ်မင်းပြရဲ့ဝေးသချင်းကိုတော့ကျွန်တော်ကဒီကျွန်တော်နိုင်ငံရဲ့နေရာဒေသတော်တော်များများကိုသွားရောက်ပြီးရိုက်ကူးမှဖြစ်ပါတယ်ကျွန်တော်ဒီချင်းကိုအခုကျွန်တော်ရှမ်းပြည်နယ်ပတ်ချံပေါ့နော်ကလောတောင်ကြီးအင်းလေးအိုက်ဘက်ချံကိုသွားရောက်ရိုက်ကူးပြီးရပါပြီအိုက်ဘက်ချံကမြို့ကန်ဒီကုမ္ပဏီတွေမြို့ကန်ဖွဲ့စည်းရတယ်ကျွန်တော်တို့အများကြီးပူညီကြပါတယ်အဲ့တော့လည်းဒီနေရာနေထပ်ပြီးတော့ကျေးဇူးတင်ပါတယ်နောက်ထပ်ခီးစင်တွေကိုလည်းကျွန်တော်နဲ့ဒီ MTV Phone နဲ့ FG နဲ့ပေါ့နော်ကျွန်တော်ညှိနှိုင်းပြီးတော့စီစဉ်နေပါတယ်နောက်ထပ်ခီးစင်တွေလည်းထပ်သွားပြီးတော့မြန်မာနိုင်ငံအလှအရပြုမှုဖြစ်ပါတယ်ခင်ဗျာဟုတ်ဒီကောင်ကပေါ့နော်တချင်းအကြောင်းကလည်းကိုယ်နိုင်ငံအလှပအကြောင်းကျွန်တော်အနေအချင်းပေါ့နော်ရေးထားတဲ့ဟာမျိုးဖြစ်နေတယ်ပြီးတော့ကျွန်တော်ဒါမျိုးလည်း music video ရိုက်ဖို့ကဒီချင်းအကြောင်းအရာမျိုးရှိမှပဲကျွန်တော်ဟိုအဲ့လိုမျိုးချပြလို့ရမှာပေါ့နော်ဆိုတော့ကျွန်တော်ဒီချင်းကိုရိုက်မယ်လို့ကျွန်တော်ဒီချင်းကိုနားထောင်နိုင်မှကျွန်တော်ခီးထွက်ချင်သိဖြစ်တယ်အဲ့ခီးကိုရောက်သွားသလိုမျိုးပေါ့နော်အချင်းထဲမှာပါတဲ့အတိုင်းပဲကျွန်တော်ပင်လေတွေရောတခြားကျွန်တော်အညာကြီးလက်ဒေတာတွေရောတောင်တန်းဒေတာတွေရောပေါ့နော်နေရာအစုံရောက်သွားအောင် music video ပြည့်တက်ကြီးကြည့်တဲ့အခါမှာအဲ့လိုခံစားချက်မျိုးဖြစ်အောင်လို့ကျွန်တော်ကြိုးစားပြီးရိုက်ကြည့်မှာပါဟုတ်မန္တလေးကတော့မန္တလေးတချင်းကျောင်းအထဲမှာလည်းမန္တလေးပါပါတယ်ဟိုမန္တလေးကတော့ပို့ပြီးတော့ကုင်းဖြစ်တယ်ဆိုတော့ဟိုကျွန်တော်ဟိုမန္တလေးမြို့ကိုလည်းသွားရောက်ရိုက်ကူးမှာဖြစ်ပါတယ်ဒါတို့ကမန္တလေးမြို့နားမှာရှိတဲ့ပတ်ဝန်းကျင်မှာရှိတဲ့မန္တလေးပတ်ဝန်းကျင်မှာရှိတဲ့ဟိုဟိုအိုးလုတ်တဲ့လုပ်ငန်းတွေပြီးတော့ကြောက်စရာစင်ကားတွေပါတယ်ပေါ့နော်အဲ့လိုဟာမျိုးကိုကျွန်တော်သွားရောက်ရိုက်ကူးကြတယ်ဆိုတော့ရှေးအောင်ဖျားကြီးပါတယ်ပေါ့နော်ကတော့မများပါဘူးနော်ပကံပတ်တွေပါတယ်သွားရောက်ရိုက်ကူးကြတယ်အဲ့တော့မျိုးတောင်ရောက်ရိုက်ကူးမယ်လို့အရှိမကျွန်တော်ပြောပြရတော့လေမန္တလေးမျိုးကကျွန်တော်ပြိတ်တက်ပြီးသားသူတို့စီကိုလာရောက်ရိုက်ကူးဖို့အတွက်ရင်ခုန်နေရဖြစ်ပါလိမ့်မယ်ခင်ဗျဟုတ်မန္တလေးကကျွန်တော်ချစ်တဲ့မျိုးတွေမှာပါပါခင်ဗျဟုတ်မန္တလေးသူတွေကကျွန်တော်ပြိတ်တက်တယ်မန္တလေးသူအကုန်လုံးကျွန်တော်ချစ်ပါတယ်ဒီချင်းကိုကျွန်တော်တိတိကျကျရိုက်ကူးမှုပြုလုပ်သွားပါမယ်စောင့်မျှော်ပေးကြပါခင်ဗျကျေးဇူးများတင်ပါတယ်